ไก่แจ้งเลยตัวทําไมเราตะตะนายยินตะนี้เราขึ้นเนี่ยมาเปรียบเทียบเพชรเด้อ่ะจังมะโลมินนี่มิติละเปียวล่ะจ้าปูเด้บ่ต้องมากูไม่กายกูเด้บาละซอกูโกเด้ปูไปกิ้วใส่ยาโลเด้อะแย่มันเด้ไอ้สกาอ่ะลิบาละซอคาจังมูยอกไล่มูยอกไล่ซอเลยเออปาละเด้ทีโกโกโกไม่ซาวไอ้กูไอ้กูอะเต็มล่ะปาละอุ๊ดดิบาดิฉုံลุยากูข้องดิบาดิตะบัดดิบาดิปาละข้องดิบาดิบ่อู้ไอ้ไอ้ปะสั่นกูคาเด้โหตะบัดกะเลนอ้ออูบิโมโมทีมาซอลุอะ
ไอ้ดิสร้ายังช้านาไอ้หลูเนี่ยยังโหปะสันโหโหบลูบลูก็ตะละตะละโหดอลลาร์โหตองนี่ตั้นนี่ฉีบิติ้งนี่ฉีบวนไอ้หลูนี่ตัวที่ปะสันไอ้ติ้งเนี่ยนะไอ้โหลว่าเอซีเว้ยเลยตรอเวยနိုင်เลยเลยตรอหนีทาเนี่ยไม่ไข่เลยตัวจ้ะดิไอ้โกเต็มล่ะกูอ่ะชิ่ญญิบิเวยอ่ะล่ะเลยเต็มล่ะစိတ်ကလည်းနှမျောဆိုတော့ကမတန်နေရကင်ထားတယ်ဆိုမလို့ကိုဓာယူအရန်ဂယူတွေစိုက်နေအာအသိမဖြစ်တဲ့အဲအရင်သေးပါမှာဖြစ်တာလေအရန်တကယ်ချမ်းသာလူတွေကြတော့ဒါကသူ့တွက်ကသူ့တွက်ကဒီလောက်က AC ပဲလေပျက်စီးသွားလဲဘာမှဖြစ်ဘူးသူတို့လည်းတစ်နှစ်တစ်လုံးလဲသူတို့ဝဲနိုင်တယ်လေအရန်ချမ်းသာလူကြတော့ကိုတွေကြတော့အဲ့လိုမျိုးပေါ့နော်လချီပြီးမှတစ်ခါဝဲလချီပြီးမှတစ်ခါဝဲဆိုတော့တကတကဝဲထားပြီးရင်လည်းအဲ့ဒီအကလေးကိုအဲ့လိုနှမျောနေရပေါ့နော်အဲ့ဆိုမဖြစ်သင့်ပါဘူးဒါမတန်နေရကန်လိုက်တော့အဲ့လိုစိတ်ဖြစ်နေရတကယ်တကယ်ကတော့တထေးဆိုတော့မဖြစ်ပါဘူးအဲ့လိုမျိုးစိတ်မချဘူးလေဖြစ်တာပါအစမကြာတကကြာအကြာလည်းမဟိုကလေးကြီးဆိုလည်းပြောတယ်ဟဲ့ဟဲ့ဒါပိပိပိအမကင်တော့မရတယ်အဲသူတို့တိချာကင်တော့အဲလိုက်ကြည့်ရသည်အဲ့လိုမကောင်းပါဘူးဟုတ်လားဟုတ်ကဲ့ပါအဲ့တော့တင်းကြကြတယ်ပတ်သက်ရင်ကျမပါတော့တကယ်တကယ်ပတ်သက်ချက်ပြပါအာပတ်ဆန်ရှင်ခွန်မဲကန်လာတယ်ဒါပြန်တော့တက်တယ်တခါကျရင်ပုစံအိတ်ကလေးအခွန်ကြီးပဲကင်တာများတယ်ဘာလို့ဆိုတော့ခုခက်ခက်ပေါ်အိတ်ကလေးတက်တေးလေးလေတက်တေးလို့ဆိုတယ်လီဖုန်းရယ်ဟိုဟာရထည့်လိုက်လို့ရှိရင်မိတ်ကက်ကလေးတွေဘာရထည့်လိုက်လို့ရှိရင်မဆက်တော့မဆက်တော့ဒီ pass 8တောင်မှထည့်လိုက်ရင်ဘာမှထည့်လို့မရတော့ဖြစ်နေသိလားတခါကျတော့အဲ့ဒါနဲ့ဒီ pass 8ကြီးထည့်ဖို့ကြတော့လဲမဆက်ဘူးဆိုတော့ရှုပ်တဲဆိုထားပစ်ခဲ့တာနဲ့ပဲအာဟန်ဟန်နဲ့သာကင်လာထည့်မှာမဆက်မှာပါဝယ်တယ်နော်အကျွေးမခိုင်ပါဘူးဒါပေါ့အကျွေးပေါ့အာဘရန်ဒါကြတော့လေမခိုင်လို့ကကြတော့ဟိုဘယ်လိုခေါ်မလဲအရင်ယူတဲ့ထက်မှမပါဘူးအဲဒါပေမဲ့ကိုယ့်ရဲ့အနေထားလေးနဲ့ကိုယ်သွားရမယ့်ပွဲလေးနဲ့ဟိုရှိတင်ရှိတိုက်တာလေးတော့ဝယ်တာပေါ့နော်ပြီးတော့အဲ့တလုံးတလုံးက380 80အဲ့လိုမျိုးဟိုတရားနီးပါးဝယ်ဖို့ကြတော့အဲ့လိုနိုင်ငံခြားသွားတိုင်းလဲဝယ်မဝယ်နိုင်မဝယ်နိုင်ဆိုတာမဝယ်ဖြစ်ဘူးပေါ့နော်နှမျောတယ်လေဟုတ်အဲ့အဲ့လိုပေါ့တခါခါကြတော့လဲအဲ့လိုကိုကလည်းကိုတတ်မှတ်ထားပါဘူးသူများကြီးကြတော့ဟိုလအတိုင်းဝယ်တယ်လေကိုရကအဲ့လိုတော့မဝယ်ပါဘူးအဲ့လိုတော့မဝယ်ဘူးအဲ့လိုတစ်နှစ်တစ်ချိန်နှစ်ချိန်လောက်ပေါ့အဲ့လိုသွားတိုင်းတော့မဝယ်ဖြစ်ဘူးတခါတလေတော့လဲအရန်ကြိုက်ဝိုင်းတော့လဲဝယ်ဒါပေမဲ့ကိုခန့်နိုင်တဲ့သွားရင်တော့များသွားအဖြစ်ဝယ်ဖြစ်တယ်သူအရန်မြောက်ပေးတယ်ကိုကနည်းနည်းဈေးရောတဲ့အိတ်ကိုင်းနေတောင်မှဒါက classic ဈေးများတယ်ဆိုပေမဲ့ဒါကဘာလို့မဆိုပုံစံမရိုးဘူးသူအဲ့လိုအရန်မြောက်ပေးတယ်ရှမ်းမြောက်ပြီးတော့ဝယ်ပြတာများတယ်သူနဲ့ဆိုသူပါတဲ့ခောက်တယ်ဆိုတော့ဝယ်ပြတယ် brand တွေလည်း update ဖြစ်တာများတော့ live မိနိုင်ပြီးတော့လည်းအဲ့ဒီဟုတ်တယ်ဟုတ်တယ်ဟိုအဓိကတော့မခိုင်လေးရကြတော့ဟိုဘလိုခေါ်မလဲဟို branded ဆိုတာတဲ့လေ design ကကိုကြိုက်တဲ့ design ဖြစ်နေပြီးရောအဲ့လိုမျိုးအဲ့တော့ဟို branded ထဲမှာရှိရင်လည်းဝယ်လိုက်တယ် branded မဟုတ်ဘဲနဲ့ရိုးရိုးအိတ်ဈေးမကြီးလဲမခိုင်လေးဝယ်ကန်လိုက်တာပဲဟုတ်ကဲ့ကျွန်တော်ကလေး branded နဲ့ပတ်သက်လို့ရှိရင်ပတ်သက်အေးလားဖက်နဲ့လားစပတ်လားအာညာတော့ပြန်ပတ်ဆိုင်ရေးပဲဝယ်တယ်ဘာလို့လဲဆိုရခါကြတော့မခိုင်လေးကပတ်ဆိုင်ရေးတောင်မှဟိုနည်းနည်းကန်ရတယ်နည်းကျန်းတော့လေပတ်ဆိုင်ရေးတောင်မှတခါအဲ့အမေရိကန်ကပြန်လာတော့အိတ်ကလေးတစ်လုံးဝယ်လာတယ်အဝယ်လာပြီးအဲ့နည်းရောက်လွယ်လိုက်ပြီးတော့ညနေကျတော့ပေသွားတာပေါ့နော်မိခိုးရောင်လေးရှန်တဲ့အိတ်ကလေးတစ်လုံးဝယ်လာအဲ့မိခိုးလည်းပေသွားတော့လူကအမလေးဆိုပြီးတော့ဖျားကျင်တော့ဖြစ်သွားအဲ့လိုကိုယ့်ကိုယ်လည်းစိတ်တူတာလေးဟိုဘယ်လိုခေါ်မလဲအဲ့ဓလိကားတဲ့ဝင်လိုက်တာဘယ်လိုညှိသွားလဲဘာနဲ့ပေသွားလဲမသိအမဲစင်းဖြစ်သွားတာလေအဲ့လိုမျိုးပေါ့အယောင်အဆမလို့လေအမဲတော့ဝယ်တာများတယ်အနေအယောင်ဖြုတ်ဝယ်တာနဲ့ကိုလူကဟိုဘယ်လိုခေါ်မလဲဆိုတော့ကိုကကြိုင်တာလဲကျန်းတာပါတာပေါ့အဲ့တော့ဖနက်တွေပါလေဆိုလို့ရှင်တော့တိတ်အများကြီးမဝယ်ဘူးဘာလို့လဲဆိုတော့ဖနက်ကလေဟိုဆိုတော့နည်းနည်းပိုပျက်စီးလွယ်တယ်ကိုကလည်းစီကမ်းမရှိဘူးစီးသွားခြင်းနေရာကြီးသွားရင်ဖနက်တင်ရတင်ရကသိန်း20လောက်ပေးဝယ်ထားပါပြီတော့နှမျောလို့လေအဲ့တော့ဖနက်ကတော့တော်တော်အဝယ်နေပါတယ်ရမ်းကြိုက်ပြီးစမဝယ်တယ်အိတ်တော်ဝယ်ဖြစ်တယ်ဟုတ်ဟုတ်အာနုပြလှူရှားမှုကဒီလာထဲမှာတော့မခိုင်လေးအာမက်သမက်စင်ကမြန်မာဟုတ်အဲ့ဒါရိုက်နေတယ်အဲ့ဒါလေးကတော့ရက်ချားအလေးပေါ့ဟုတ်ကဲ့အဲ့ဒါလေးရိုက်နေပါတယ်နောက်ဒီလာထဲမှာပွဲတက်တေရတော့အာရွှေဆိုင်နေရောနောက်ဒီဘစ်ကစ်ဒီပွဲတက် Happy Biscuit ရဲ့ရွှေနန်းတော်ပွဲတွေရဲ့နောက်တောင်ငူပွဲရဲ့ဆိုတော့အားလုံးပွဲ၅ပွဲလောက်တော့ဒီလာထဲမှာတက်ဖို့ရှိတယ်နယ်လေးလည်းရှိတယ်ပေါ့နော်အဲ့ရှိတယ်အဲ့လောက်ပါပဲဒီလာ20နှစ်မှာရိုက်မယ်ရုပ်ရှင်ကားကြီးတကားကတော့မခိုင်လေးမရိုက်ဖြစ်ပါဘူးမခိုင်လေး
ရိုက်နေကြပုံစံဖြစ်နေတယ်ပေါ့နော်ဟိုပုံဘာမှသိမထူးဆိုတော့အိုက်ကားလေးတော့မခိုင်လေးညင်းလိုက်တာပေါ့နော်မြင့်မြတ်နဲ့ရိုက်မဲ့ကားလေးဒီလ20တော့မရဖြစ်ပါဟုတ်အဲချစ်ပရိသတ်ကြီးကျေးဇူးများကြီးတင်ပါတယ်မခိုင်လေးကိုအားပေးတာလဲအာခုနကသူတို့ပြောသလိုမျိုးပြောရမယ်ဆိုလို့ရှင်ရတော့ကိုနဲ့အတုံးတဲ့တယ်ကိုနဲ့အဆင်ပြေပြီးတော့ကိုကြိုက်တယ်ဆိုလို့ရှင် brand ပဲဖြစ်ဖြစ်ဈေးပဲကြီးကြီးဈေးပဲနည်းနည်းကိုဟိုဟာဖြစ်တဲ့ပုံမှန်မူတည်တာပေါ့နော်ဟိုဥပမာပါကိုဝတ်တဲ့ဝတ်စားနဲ့အယောင်လေးလိုက်မယ်အဒီဝတ်စားရဲ့တင်းတင်းနဲ့တူမယ်ဆိုလို့ရှင်ကင်လိုက်တာပဲမခံရတော့ဟုတ်ဟုတ်အချစ်ပရိသတ်ကြောင့်ကိုလည်းနားလဲပါတယ်ကျေးဇူးပါဟုတ်ကျေးဇူးပါဟုတ်